ကျွန်တော်နာမည်တန်လို့ဝင်လို့ခေါ်ပါတယ်ကျွန်တော်ကအခု24နှစ်ပြည့်ပါပြီမြောက်တကုံမှာနေပါတယ်ကျွန်တော်အလုပ်ကံကတော့ကျွန်တော်အဖြစ်မှာကျွန်တော်ဘာသာပါတဲ့အဆိုနဲ့တချင်းဆိုပါတယ်ကျွန်တော်တို့မှာကအလိုမျိုးကိုယ်ပိုင်အလိုမျိုးဖွဲ့ထားတဲ့အဖွဲ့လေးတချင်းဆိုတဲ့အဖွဲ့လေးရှိပါတယ်ကျွန်တော်အလိုမျိုးမင်္ဂလာဆောင်တို့အလိုမျိုးပွဲတွေပါတယ်ဆိုရင်ကျွန်တော်တို့အဲ့အဖွဲ့လေးနဲ့အလိုမျိုးတချင်းစကားမျိုးလေးရှိပါတယ်ကျွန်တော်ကတချင်းဆိုတာဘာသာပါတော့ကျွန်တော်တခါလေးကျွန်တော် online မှာအလိုမျိုး cover song လေးတင်တာများတယ်ဟိုတီးရဲဆိုလဲကိုယ်ကနေကိုယ်ပေါ့အလိုမျိုး acoustic ပုံစံမျိုးလေးတီးပြီးတော့Facebook မှာဖြည်းဖြည်းလေးမျိုးတင်တာမျိုးရှိပါတယ်တခါတလေပေါ့ကိုပိုင်ချင်းရဲ့လိုမျိုးတော့မရှိသေးပါဘူးကျွန်တော်ကအဓိကကျွန်တော်ရဲ့အဲတချင်းဆိုရဲ့ရည်ရွယ်ချက်ကကျွန်တော်အဓိကကကျွန်တော်တချင်းဆိုတာဝါသနာပါတယ်ပြီးရင်နောက်တစ်ခုကကျွန်တော်ကဒီကိုဝါသနာပါတဲ့ဟာနဲ့တမွေးကြောင့်ပြည့်နေအဓိကကတော့ကိုဝါသနာပါတဲ့ဟာနဲ့ကျွန်တော်ရဲ့မိဘတွေကိုပြန်လည်လှုပ်ကြွေးချင်တာပေါ့နော်အဓိကအဲ့ဒါပေါ့အဖွဲဆိုပေမဲ့ကျွန်တော်တို့ဘန်ပုံစံမျိုးတော့မဟုတ်ဘူးကျွန်တော်တို့အဲ့လိုမျိုးပေါ့နော်အပြင်နေမှာသူများပွဲရတဲ့ပိုင်းငါလာငါရင်ဆိုကြရဲ့အဖွဲလေးပေါ့ကျွန်တော်တို့အဖွဲကအဲ့လိုမျိုးအကာဘလာမျိုးစေ့ပုံစံမျိုးလေးပေါ့နော်ကျွန်တော်ကကျွန်တော်အဖွဲမှာ9ရောက်လောက်တော့ရှိတယ်ရှိရဲဆိုတော့ကျွန်တော်ကလည်းအဲ့ထက်မှတစ်ခါလေးကြာရင်ဆိုရဲပြီးရင်တစ်ခါလေးကျကျွန်တော်တငယ်ချင်းနေလေအပြင်ကတငယ်ချင်းနေလေရှိပါဒါပေမဲ့သူတို့ကကျတော့အခုမှကျွန်တော်နဲ့အဲ့လိုမျိုးနော်မျိုးစေ့ချောင်းမှာတွေ့ကြရဲဆုံကြရဲတွေကြီးပါပဲခေါင်းတော့ဒီရားနဲ့ပဲကျွန်တော်ကိုအောင်မြောင်စူးစမ်းသွားမယ်လို့ကျွန်တော်ဆိုမိဖာရည်လည်းပြောချင်တယ်ဒီဟာနဲ့ပတ်သက်ပြီးကျွန်တော်တချင်ရရင်တို့လွှဲချွေးနိုင်ရမယ်ဆိုတော့ကျွန်တော်ကတိပြုချင်ပါတယ်